Hello မင်္ဂလာပါကျွန်တော်ရဲ့ channel လေးကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့ကတော့ကျွန်တော်ငခုရင်းလေးနဲ့ငပီးရည်လေးနဲ့ဒီနေ့ကငပီးရည်လေးနဲ့စားမှာဖြစ်ပါတယ်တိုးစရာမှာဆိုရင်တော့ခင်းကျွတ်တီပါပါတယ်ထုံးစံတိုင်းပြီးတော့ကျွန်တော်မိုလာဥပြုတ်တစ်လုံးရယ်ပေါက်ပန်းဖြူပြုတ်ပေါက်ပန်းဖြူအပွင့်ပြုတ်လေးနဲ့တခွားဒီတိုးစရာလေးနော်ဆိုတော့ကျွန်တော်စတင်ပြီးဆွဲလိုက်ကြအောင်စီမံလက်စီပြီးဆိုတာနဲ့အခုရင်းလေးနဲ့ပေါ့နော်အခုရင်းလေးအရင်နိုင်မယ်အခုဥပဲပါရရှားဘူးကြလားမသိငါအခုရင်းဒါငါခုတာนี่เลยสาไหมนี่เลยสามีด้านนี้เรานับปีเลยนั่นเองนับปีเลยโจทย์นี่แล้วเนาะเปรี้ยวเป้าปั๊มอยู่เปรี้ยวเลยนะชาจะบองငါးရင်းလေးနဲ့ပြီးရင်လည်း like share
မော်လောင်ပြုတ်
ok ပါအရင်ကောင်းပါလေငခုရင်းလေးချစ်ချင်းလေးနဲ့ချစ်ချင်းလေးတော့တအားလည်းမချင်ဘူးစားလို့ကောင်းပါလေအပြည့်လေးဆိုပြည့်လေးနဲ့အရင်မိုက်တယ်ဟင်းရည်လေးနဲ့အရင်လိုက်ပါတယ်ဆိုတော့တလားတော့ရှိပါတယ်ကျွန်တော်ရဲ့ဒီနေ့ဗီဒီယိုစားပြသွားတဲ့ဒီနေ့ဗီဒီယိုထဲမှာပေါ့နော်ဆိုတော့ကျွန်တော်ရဲ့ channel လေးကိုအားပေးနေကြတဲ့ပရိသတ်တယောက်ချင်းစီကိုလည်းဒီကနေ့တော့ကျွန်တော်အများကြီးကျေးဇူးတင်ပါတယ်ဒီသက်ဒီအားပေးဝေးပါလို့လည်းပြောလိုပါတယ်ဆိုတော့ကျွန်တော်ရဲ့ဒီနေ့ဗီဒီယိုတော့တလားနဲ့ပဲစားပြသွားရင်အားလုံးနှုတ်ဆက်ပြစေခင်ဗျအားလုံးမင်္ဂလာပါ